မြန်မာကိုကူညီထောက်ပံ့ဖို့အသင့်ဖြစ်ပြီလို့ထိုင်းဝန်ကြီးချုပ်ဆိုပြန်ထိုင်းဆိုရအနေနဲ့မြန်မာနိုင်ငံကထိခိုက်လွယ်ပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေကြေကြေပြန့်ပြန့်ထောက်ပံ့ဖို့နဲ့အကြက်တဲကိုဖြည့်ရှင်းဖို့အရေးဆွေးနွေးပွဲတွေကိုလက်ခံကျင်းပဖို့စဉ်းစားနေတယ်လို့ထိုင်းစစ်ဘက်သတင်းရင်းမြစ်တစ်ခုကိုကိုးကားပြီးဘန်ကောက်ပို့စ်ကဖော်ပြထားပါတယ်။ပဋိပက္ခဖြစ်ပွားနေတဲ့မြန်မာပြည်ရေးနဲ့ပတ်သက်ပြီးဒီထက်ပိုမိုကာလရှည်ကြလာရင်ထိုင်းနိုင်ငံအတွက်ကြရရမှုတွေဖြစ်လာစေနိုင်တာကြောင့်ဝန်ကြီးချုပ်ဆေးရတတာပြစင်ဟာနိုင်ငံသားရေးဝန်ကြီးပမ်ပရီဖီဒါနူဂရာနဲ့တပ်ပိုင်ခေါင်းဆောင်တွေနဲ့ဆွေးနွေးမှုပြုလုပ်ခဲ့တယ်လို့အဆိုပါသတင်းအရင်းမြစ်ကဆိုပါတယ်။ဒင်းရဲ့အဆိုအရဆေးရတရဲ့ခေါင်းဆောင်မှုအောက်မှာရှိနေတဲ့ထိုင်းနိုင်ငံအနေနဲ့ထိခိုက်လွယ်ပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေပေးပို့ခြင်းဖြင့်အာဆီယံရဲ့ဘုံသဘောတူညီချက်5ရပ်ကိုအရေးယူဆောင်ရွက်ဖို့စဉ်းစားနေတာလို့သိရပါဗျ။2020ဖေဖော်ဝါရီလစစ်အာဏာသိမ်းပြီးလအနည်းငယ်ကြာမှာအာဆီယံကဘုံသဘောတူညီချက်5ခုကိုစစ်ကောင်စီအနေနဲ့အကောင့်ထည့်ဖော်ဖို့အဆိုပြုခဲ့ပေမဲ့စစ်ကောင်စီနဲ့တော်လှန်ရေးအဖွဲ့တွေအကြားတိုက်ပွဲတွေအတွင်းအပြုသဘောဆောင်တဲ့တုံ့ပြန်မှုတွေမရခဲ့ပါဘူး။ထိခိုက်ခံလူတို့ကိုကူညီပေးတဲ့နေရာမှာထိုင်းဆိုရအနေနဲ့နိုင်ငံသားရေးဝန်ကြီးဌာနကတဆင့်မြန်မာစစ်ကောင်စီနဲ့ညှိနှိုင်းဆောင်ရွက်မှာဖြစ်ပြီးထိုင်းစစ်တပ်ကတော့လိုအပ်တဲ့ပံ့ပိုးကူညီမှုတွေလုပ်သွားမှာလို့အဆိုပါသတင်းရင်းမြစ်ကဘန်ကောက်ပို့စ်ကိုပြောဆိုခဲ့ပါတယ်။ဒီဇင်ဘာလနောက်ပိုင်းမှာတော့စစ်ကောင်စီနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားတိုက်ပွဲတွေကနေလွတ်မြောက်လို့သူမြန်မာဒုက္ခသည်တွေအတွက်လူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့နှစ်နိုင်ငံနယ်စပ်မှာစင်တာအသစ်တစ်ခုထူထောင်ဖို့စီစဉ်နေတယ်လို့မစ္စတာဘမ်ဘရီကပြောဆိုခဲ့ပါတယ်။မစ္စတာဘမ်ဘရီရဲ့အဆိုအရစင်နာနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေဆွေးနွေးဖို့စစ်ကောင်စီဘက်ကအလုပ်ဖွဲ့ကိုမစီလို့ရသေးကြောင်းနဲ့အဆိုပါစင်နာကိုစစ်ပွဲအတွင်းမြန်မာပြည်သူတွေအတွက်လမ်းပန်းဆက်သွယ်ရေးစေဝါနဲ့ရိတ်ခါကိစ္စတွေအတွက်လမ်းကြောင်းတစ်ခုအနေနဲ့ဆောင်ရွက်သွားမယ်လို့သိရပါတယ်။ဆေပကွန်တက္ကသိုလ်ရဲ့နိုင်ငံရေးသိပ္ပံတွဲဖက်ကတိကအနက်ချိုင်ယူအန်ဂရက်တနာကွန်ကမြန်မာနိုင်ငံပြည်မှာအကြက်တဲတန်ခံစားခဲ့ရသူတွေကိုအစိုးရကလူသားချင်းစာနာမှုအကူအညီတွေပေးအပ်ဖို့နိုင်ငံသားရေးဝန်ကြီးဌာနရဲ့ဆောင်ရွက်မှုကိုကြိုဆိုခဲ့ပြီးအစိုးရအနေနဲ့နိုင်ငံပူးပေါင်းဆောင်ရွက်ရမှာနိုင်ငံသားရေးဝန်ကြီးဌာနအပြင်စစ်တပ်ကတဆင့်လဲဆောင်ရွက်တင်တယ်လို့အကြံပြုထားတယ်လို့ဘန်ကောက်ပို့စ်မှာရေးသားထားပါတယ်။အာဆီယံအဖွဲ့ဝင်အနေနဲ့ထိုင်းအစိုးရရဲ့အချုပ်အခြာအာဏာဝင်မဆွတ်ဖက်ရေးမှုကိုထောက်ခံကြောင်းမိမိရဲ့ယက်တီချက်ကိုရောအိမ်နီးချင်းနိုင်ငံရဲ့အကြက်တဲနဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုလစ်လူမရှုဘူးဆိုတာကိုပါပြသဖို့ဒီအခွင့်အရေးကိုအသုံးပြုနိုင်ပါတယ်။ထိုင်းနိုင်ငံကဒီပြဿနာကိုလစ်လူရှုထားရင်လူတွေတေးချေပျက်စီးရတာကိုထိုင်ကြည့်နေုံတင်မကပဲလူကုန်ကူးမှုတရားမဝင်ရွှေပြောင်းနေထိုင်မှုကိုဗစ် -19 ပြန့်ပွားမှုတို့လိုပိုကြီးမားတဲ့စိန်ခေါ်မှုတွေကိုလည်းဖြစ်ပေါ်စေမှာဖြစ်တယ်လို့ဂင်းကဆိုပါတယ်။ချူလာလောင်ကွန်တက္ကသိုလ်ကလုံခြုံရေးနဲ့နိုင်ငံတကာဆက်ဆံရေးကျွမ်းကျင်သူပန်နီတန်ဝက်တန်နရာဂွန်ကလူသားချင်းစာနာမှုအကူအညီကအချက်၅ချက်မှာထိုင်းဘက်ကတွန်းတိုက်လှုပ်ဆောင်နေတဲ့အစိပ်ပိုင်းတစ်ခုဖြစ်ပေမဲ့တိုးတက်မှုမရှိကြောင်းအထူးသဖြင့်အကူအညီတွေထောက်ပံ့ဖို့ဘေးကင်းစုံထူထောင်ရေးမှာတိုးတက်မှုမရှိကြောင်းထောက်ပြထားပါတယ်။အပြစ်ခက်ရစဲရေးစစ်ဆေးညှိနှိုင်းမှုတွေပြုလုပ်ဖို့နဲ့လူသားချင်းစာနာမှုထောက်ပံ့ရေးလမ်းကြောင်းတွေဖွင့်လှစ်ပေးဖို့တရုတ်အပါအဝင်နိုင်ငံတကာရဲ့ကြိုးပမ်းမှုများစွာရှိကြောင်းအင်းကဆိုပါသေးတယ်။အကယ်၍တရုတ်နိုင်ငံသားရေးဝန်ကြီးဌာနကပြောတဲ့အတိုင်းသာဆိုရင်ထိုင်းအနေနဲ့မြန်မာမှာလူသားချင်းစာနာမှုအကူအညီတွေပေးဖို့အတွက်ဒီအခွင့်အရေးကိုရယူနိုင်တယ်လို့ဘင်းကအကြံပြုပါတယ်။အပြစ်ခက်ရစဲရေးသဘောတူညီချက်ရတာမဟုတ်ရင်တကားမဖွင့်ပေးနိုင်လောက်တဲ့တိုင်းရင်းသားအဖွဲ့တွေရဲ့ထိန်းချုပ်နယ်မြေတွေကိုဝင်ခွင့်ရနိုင်ချိန်မှာထိုင်းအနေနဲ့စင်ကာပူမှာရှိတဲ့အာဆီယံရဲ့ရန်ညားကိုလူသားချင်းစာနာမှုဆိုင်ရာမျက်နှာစာဖြစ်အသုံးပြုနိုင်မယ်လို့သူကပြောပါတယ်။ပြီးခဲ့သည့်နှစ်နိုဝင်ဘာလမှာတော့ရှမ်းမြောက်ဒေသကပဋိပက္ခတွေတိုးမြင့်လာမှုအပေါ်အာဆီယံနိုင်ငံသားရေးဝန်ကြီးကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အဆိုပါထုတ်ပြန်ချက်အတွင်းလူသားချင်းစာနာမှုဆိုင်ရာအကူအညီတွေအမြန်ဆုံးပေးအပ်ဖို့နိုင်ငံအတွင်းပိတ်မိနေတဲ့နိုင်ငံသားတွေကိုလုံခြုံတဲ့နေရာတွေစီမြ мян ရောက်အောင်လုပ်ပေးဖို့နဲ့အာဆီယံဘုံသဘောတူညီမှု5ရပ်ကတဆင်အကြက်တဲအတွက်ငြိမ်းချမ်းပြီးတာရှည်ခံတဲ့အဖြေကိုရှာဖို့ဂတိကဝတ်ကိုထပ်မံအတည်ပြုပေးဖို့စစ်ကောင်စီအပါအဝင်သက်ဆိုင်ရာဖွဲ့စည်းတွေကိုတိုက်တွန်းထားတယ်လို့လည်းဆိုပါတယ်။ဒါပေမဲ့တကယ်လို့မြမအရေးကိုအာဆီယံကဥဆောင်ကိုင်တွေလှုပ်ဆောင်မယ်ဆိုရင်တော့ထိုင်းကတော့သူ့ရဲ့ကိုကြိုးစည်းပွားကိုရှေ့ရှုတဲ့လမ်းကြောင်းကိုပဲရွေးချယ်လိုက်ပါနိုင်ွယ်ရှိတယ်လို့လိလာတုံးတက်သူတွေကစုံနေကြပါတယ်။အခြားတစ်ဖက်မှာလည်းတိုက်ပွဲတွေကြောင့်အိုးအိမ်ဆုံးခွာရသူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေမြင့်တင်ပေးဖို့လုပ်ငန်းအဖွဲ့နဲ့စင်တာဖွဲ့စည်းထူထောင်ရေးအပေါ်ဝေဖန်မှုများရှိနေပါတယ်။အထူးသဖြင့်ထိုင်းနိုင်ငံအနေနဲ့လူသားချင်းစာနာမှုအကူအညီတွေကိုမြန်မာစစ်ကောင်စီနဲ့ပူးတွဲလှုပ်ဆောင်နေမှုအပေါ်
ဒေသခံအဖွဲ့အစည်းများကအယုံအကြည်ရှိမနေကြတာလည်းဖြစ်ပါတယ်။